Okay မျိုးအားလုံးပဲမင်္ဂလာပါဗျဒီနေ့ထိုင်းမှာရှိနေကြတဲ့ရွှေပြောင်းလို့သမားတွေမျိုးတွေကိုကျွန်တော်နားလဲသဘောပေါက်အောင်တခုလေးကျွန်တော်ရှင်းပြပေးခြင်းပါတယ်အဲ့ဒါပါလေဆိုတော့ကုညီတောင်းနေတဲ့လူတွေနဲ့ကုညီပေးနေတဲ့လူတွေကြားထဲမှာကျွန်တော်တို့တွေအထင်အောင်ထင်မှားတွေဖြစ်နေသလိုကုညီပေးနေတဲ့လူတွေကလည်းစိတ်ဓာတ်ကြတယ်ပြီးတော့သူတို့မှလည်းဗာအခက်ခဲတွေရှိတယ်ဆိုတာကိုကျွန်တော်တင်ဆက်ပေးမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ကျွန်တော်ရွှေပြောင်းလို့သမားမျိုးတွေနေနဲ့ကျွန်တော်တို့တွေကိုအချင်းချင်းကိုကုညီတဲ့အခါမှာဘယ်လိုတွေကုညီရတယ်တကယ်တမ်းကြတော့အဖွဲ့အစည်းမရှိဘဲနဲ့ရောကျွန်တော်တို့ကူညီလို့ရလားကျွန်တော်တို့အချင်းချင်းကူညီလို့ရလားဆိုတာ ਨੇ အချက်လေးကိုကျွန်တော်နှစ်ချက်တင်ဆက်ပေးတော့မှာဖြစ်ပါတယ်ပထမအချက်ကတော့ကျွန်တော်ရွှေပြောင်းလို့သမားတွေထိုင်းနိုင်ငံမှာနေထိုင်နေကြတယ်ဆိုရင်ကူညီလိုအပ်တဲ့အခါကြရင်ပေါ့နော်ကျွန်တော်တို့လှုပ်လုံရင်တရားရတာပဲဖြစ်ဖြစ်ကျွန်တော်တို့ accident ဖြစ်တာပဲဖြစ်ဖြစ်တခုခုကူညီလိုအပ်လာရင်ပေါ့နော်ကျွန်တော်တို့တွေကအလုပ်သမားကြီးကူညီပေးနေတဲ့အဖွဲ့အစည်းတွေကိုကူညီတောင်းကြတယ်တောင်းတဲ့ခါကျတော့ကူညီပေးနေတဲ့လူတွေကလည်းပဲသူတို့တွေအနေပြီးတော့ကိုလိုတဲ့ပုံစံမရဘူးပေါ့နော်ဥမာဒီနေ့ကျွန်တော်တို့ဖုံးဆက်တယ်ဒီနေ့မလာခဲ့ဘူးတခါလေတရက်နှစ်ရက်မှပြန်လာတာမျိုးတွေလည်းရှိသလိုတချို့တွေကကြတော့လေအခုပဲဖုံးဆက်တယ်အခုပဲရောက်လာတာကြီးလည်းရှိတယ်အဲ့တော့တို့မှာကျွန်တော်တခုလေးကျွန်တော်ရှင်းပြပေးချင်တာဗာလဲဆိုတော့အလုပ်သမားကြီးကူညီပေးနေတဲ့လူတွေကအမှုတစ်ခုခုကိုလက်ခံလိုက်ပြီးလုပ်ပြီးဆိုလို့ရှိရင်တရက်တည်းနဲ့အဲ့အမှုကိုကျွန်တော်တို့မလုပ်ပေးနိုင်ဘူးနော်တခါလေကျရင်အဲ့အမှုတစ်ခုတွေကကျွန်တော်တို့တခါလေလာနိုင်ကြာသွားတာရှိတယ်၄၅လကြာသွားတာရှိတယ်နှစ်နဲ့ချီပြီးကြာသွားတာတွေလည်းရှိတယ်အဲ့ရအတွက်ကိုကျွန်တော်တို့မျိုးတွေနားလည်ပေးသေးခြင်းနဲ့နောက်တစ်ခုကကျတော့ကုညီတောင်းတဲ့လူတွေကတရက်ကို3-4ယောက်5ခက်10ခက်လောက်အဲ့လိုမျိုးတွေလည်းရှိတယ်တခါလေကြားရဇက်တိုက်လေးတွေပေါ့နော်အသေးသေးရှိတယ်ကြီးရှိတယ်တော်တော်လေးကိုရမ်းရေးကြီးတဲ့အမှုတွေလည်းရှိတယ်အဲ့တော့ရမ်းရေးကြီးတဲ့အမှုတွေကိုအရင်သွားလုပ်ပေးလိုက်တယ်အချိန်ဆွဲလို့ရသေးတဲ့အမှုတွေကကျတော့နောက်မှပြန်လုပ်ပေးတာမျိုးတွေလည်းဒါသုတ်တမကြီးကုညီပေးနေတဲ့အဖွဲ့အစည်းတိုင်းကဒီလိုပဲလုပ်ကြတာဖြစ်တယ်အဲ့တော့တနေ့ကိုတစ်မှုကျွန်တော်တို့ပြီးအောင်မလုပ်နိုင်ဘူးဒါပေမဲ့အမှုကတနေ့ကို2ခု3ခုလာနေတယ်ဆိုရင်တလမှာဆိုရင်ကျွန်တော်အမှုကဘယ်နှခုဖြစ်သွားပြီလဲနှစ်လကြာနေအချိန်တွေကြာလာတာနဲ့အများကျွန်တော်တို့တွေကဘာတွေဖြစ်လာလဲဆိုတော့အမှုတွေတဖြည်းဖြည်းစုတာသလိုဖြစ်လာတယ်နော်တစ်ခုကနေ2ခုပြီး10ခုကနေ30ကနေ30နဲ့100အဲ့လိုမျိုးဖြစ်လာတယ်အမှုတွေတဖြည်းဖြည်းထပ်လာတဲ့ခါကျတော့ခါလေးလက်မလဲပဲနဲ့လိုက်ကူညီရတာတော်တော်လေးကိုကြုံတွေ့နေကြရတာဖြစ်တဲ့အတွက်ကြောင့်တချို့သောသူတွေကကုညီတောင်းတယ်ကုညီတောင်းချင်းမရတာမျိုးတွေလည်းကြုံရတာဖြစ်တယ်ဒါတွေကကျွန်တော်အလုပ်သမားကြီးကုညီပေးနေတဲ့လူတွေကိုနားလည်ပေးဖို့အတွက်ကိုပထမချက်ကျွန်တော်တင်ဆက်ပေးကျွန်တော်ရှင်းပြပေးခြင်းပဲဖြစ်ပါတယ်ဒုတိယချက်တကယ်ရေးကြည့်လာပြီဆိုလို့ရှိရင်ကျွန်တော်တို့တွေကကိုယ့်ဟာကိုယ်ကုညီလို့ရတယ်ကိုဘေးနားလူတွေလည်းကိုကူညီလို့ရတယ်။ဘာဖြစ်လဲအဓိကတော့ကိုထိုင်းလိုတက်ဖို့နဲ့ထိုင်းစကားပြောတတ်တယ်ဆိုလို့ရှိရင်တော့ဥမာရဲတွေလည်းရဲစော်ဒီကန်ခုခေါ်လင်ကန်လို့ခေါ်တယ်အလုပ်သမားကာကွယ်ဆော့ရှော့ရေးရုံးမှာလည်းပဲတိုင်မယ်ဆိုရင်တော့တိုင်လို့ရတယ်အလုပ်အာကမရတာတွေတရားဓမ္မကျွန်တော်တို့ခိုင်းစေတာတွေလူအိုဒီကမပေးတာတွေအလုပ်ရှင်ကနေပြီးဆာရွက်ဆန္ဒသိမ်းတာတွေမှာတွေစပ်ပြစ်ဒါတွေကကျွန်တော်တို့တွေကစော်ဒီကန်ခုခေါ်လင်ကန်မှာလည်းတိုင်ကြလို့ရတယ်။ဒီကြောသောမှုတွေကတော့ဒီနေဆိုင်ရရဲစခန်းမှာတော့တိုင်ကြလို့ရတယ်အဲ့တော့ကျွန်တော်ပြောချင်တာအများသောအဖြစ်ကတော့အလုပ်သမားကြီးကူညီပေးနေတဲ့လူတွေကိုပဲကိုသွားပြီးတော့မျှော်နေလို့မရဘူး။ဘာကြောင့်လဲခုနကကျွန်တော်ပြောသလိုပဲသူတို့အမှုတွေကတစ်ခုပြီးတစ်ခုများလာတယ်အမှုတွေတပြေးပြေးနဲ့ထပ်လာတယ်များလာတယ်အဲ့တော့ကျွန်တော်အလုပ်သမားကြီးကူညီပေးနေတဲ့လူတွေကမရှိကြဘူး။ကူညီတောင်းတဲ့လူတွေကများလာတယ်ဆိုလို့ရှိရင်ကူညီပေးတဲ့လူတွေလည်းသူတို့ကမတတ်နိုင်ဘူး။အဲ့တော့ကျွန်တော်တို့တွေအချင်းချင်းကူညီကြတယ်ဆိုလို့ရှိရင်ကိုယ့်အကူအချင်းချင်းပဲမသွားဘူးရင်လည်းသွားဘူးသည်ရှိအောင်သွားလိုက်။တစ်ခေါက်သွားလို့တတ်သွားပြီးနောက်ခါဆိုရင်ကိုယ်နားမှာရှိတဲ့လူတွေကကိုကသွားပြီးတော့ကူညီပေးနိုင်ပြီဥမာကောဆန်းဆိုင်ဆိုကြပါကောဆန်းဆိုင်မှာလည်းဒီလိုပဲကိုထိုင်းလုံးနဲ့ပါပြောတတ်တဲ့လူဆိုရင်တယောက်ကိုသွားကူညီလိုက်ပြီဆိုရင်ကိုအနီနားမှာရှိတဲ့လူတွေကိုကစောက်ရှောက်နိုင်သွားပြီတခုခုဖြစ်လာရင်သူ့ကိုကူညီဖို့အချိန်ရသွားပြီဟုတ်မလားအဲ့တော့ကျွန်တော်တို့တွေကနည်းနည်းဖြစ်ရင်ဘာဖြစ်လဲအလုပ်သမားကြီးကူညီပေးတဲ့လူပဲဖုံးဆက်တယ်နည်းနည်းဖြစ်ရင်ဟိုအဖွဲ့စီစောက်တယ်ဒီအဖွဲ့စီစောက်တယ်ဒီအဖွဲ့လူမိုက်ငားရတယ်ဟိုအဖွဲ့စီလူမိုက်ငားရတဲ့ပုံစံမျိုးတွေကအဆင်မပြေဘူးနော်ကူညီပေးနေတဲ့လူတွေကသူတို့ကူညီဖို့သူတို့လှုပ်ထားတာဖြစ်တဲ့အတွက်ကြောင့်တော့ကူညီပေးဖို့ကတော့အဆင်ပြေလားဆိုရင်အဆင်ပြေတဲ့ခါလည်းရှိမယ်သွားဖို့အတွက်ကိုချက်ချင်းသွားလို့အဆင်မပြေတဲ့လူတွေလည်းရှိကြမှာအဲ့တော့အရေးကြီးလာတဲ့ခါကျရင်ကိုကာကွယ်နိုင်အောင်ကိုကူညီနိုင်အောင်ဆိုရင်ကိုရက်ွက်တဲ့ဟာဆိုကြပါစို့ဗျဥပမာအဖြစ်စမှုစာခေါ်မှာဆိုလို့ရှိရင်လည်းစမှုစာခေါ်မှာဆိုရင်ဟိုနေတဲ့အလုပ်ရုံကိုအနည်းဆုံးကိုတယောက်လောက်ကိုလှုပ်တက်သွားပြီးကင်တက်သွားပြီးတိုင်တက်သွားပြီးခွင့်ရည်တောင်းတက်သွားပြီးဆိုရင်ကိုယ့်ရဲ့အလုပ်ရုံရဲ့လုံခြုံမှုကိုရသွားတာပေါ့အဲ့ဒီလိုပဲအရောက်တိုင်းထိုင်းနိုင်ငံမှာထိုင်းလိုတက်တဲ့လူတွေအများကြီးပါပြုတ်တက်ဆိုတတ်တဲ့လူတွေအများကြီးပါဒါပေမဲ့ကိုဒါလေးကိုပေါ့နော်ကိုယ့်ရဲ့ရက်ွက်ကိုနေတဲ့မြို့ရဲ့လူတွေကိုကိုတိုင်းထိန်းချုပ်မယ်ကိုနိုင်ကနေပြီးတော့သူတို့ကောက်ွယ်ဆောက်ရှောက်မယ်ဆိုတဲ့စိတ်တက်လေးရှိခဲ့မယ်ဆိုရင်ဒီကနေ့ဒီချိန်ကြီးကျွန်တော်တို့အလုပ်သမားတွေဘဝတွေဒီထက်ပိုပြီးတော့မြင့်မာလာမယ်အလုပ်သမားခွင့်ရည်တွေပိုပြီးတော့ရလာမှာဖြစ်တယ်နော်ပြီးတော့လည်းကုညီတဲ့ခါကြမှာလည်းအားလုံးကုညီတွေကိုရကြမှာဖြစ်ပါတယ်အဲ့တော့နည်းဖြစ်တော့အဖွဲ့အစည်းတွေ3-5ခုပဲရှိတယ်3-5ခုပဲကုညီတောင်းနေတော့အမှုတွေကတဖြည်းဖြည်းထပ်လာတယ်အဲ့ဒါလေးကိုနားလည်ဖို့တော့ပြောခြင်းဖြစ်တယ်ကျွန်တော်အနေနဲ့ကျွန်တော်ပြောချင်တာကတော့ဒီဗီဒီယိုရဲ့
အစိုးအောင်ကြည့်သွားပြီးတဲ့နောက်ပိုင်းမှာကိုအားကိုတက်လာအောင်ကိုလှုပ်တက်လာအောင်ကိုကူညီကူညီလို့တက်အောင်ကိုနားလူတွေလည်းကိုစောက်ရှောက်လို့တက်လာအောင်ကိုကြိုးစားကြပါလို့ပြောရင်းနဲ့ဗီဒီယိုဖိုင်လေးကိုပြန်လည်မျှဝေပေးခြင်းအပြင်လည်းကျွန်တော်တို့အမျိုးတွေနားလဲသွားအောင်တည်သွားအောင်အလင်းရောင်လေးတွေပေါ့နော်သူတို့ပြပေးခြင်းအပြင်ကျွန်တော်လည်းကုသိုလ်ရတယ်ချဲပေးတဲ့လူလည်းကုသိုလ်ရပါတယ်ဗျမျိုးတွေအားလုံးကံကောင်းကြပါသည်အထက်နိုင်ငံမှာရှိတဲ့ရွှေ့ပြောင်းလို့သမားတွေအားလုံးအနေနဲ့ကင်းပေးရှိပြီးတော့လူဝင်ဆန္ဒတွေပြေဝကြပါသည်လောက်ကင်နေစင်ပြေကြပါသည်ဗျအားလုံးပဲမင်္ဂလာပါဗျ